ဒီနေ့မှာတော့တဏှာယူတယောက်ကြောင့်မချွတ်မလွတ်ဘွားကိုရောက်ရှိသွားခဲ့ရတယ်။တရေမလေးဂီတန်ချီလီကတဏှာယူကိုတရေဘွားနဲ့လက်တုံ့ပြန်တပ်ပစ်ခဲ့ပေမယ့်တဏှာယူရဲ့ဝိညာဉ်ကပြန်နိုးထလာခဲ့တာမို့တရေမဂီတန်ချီလီကတဏှာယူဝိညာဉ်ကိုဘလို့လက်တုံ့ပြန်သွားမလဲဆိုတာကိုကြောက်မွက်ဖွယ်ရာထိတ်လန့်ခြောက်ခြားစရာတွေနဲ့စိတ်ဝင်စားပွဲရိုက်ကူးတင်ဆက်ထားတဲ့ horror စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Recapout Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သူအားလုံးမင်္ဂလာပါ။အိန္ဒိယဇာကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapout Channel နဲ့နိုင်ငံတကာဇာကားစုံကိုတင်ဆက်ပေးသွားမယ် Recapout IND Channel တို့မှာဇာကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇလန်လေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဝန်ထမ်းတွေရုံးစင်းချိန်ရောက်လာခဲ့ပြီဖြစ်တဲ့ရုံးခန်းကြီးထဲမှာတော့စုပနာဆိုတဲ့ဝန်ထမ်းကမပြန်သေးပဲUS မှာပြုလုပ်မယ် project တစ်ခုမှာပါဝင်ခြင်းတဲ့အကြောင်းကိုအထက်လူကြီးကိုတွားရောက်ပြောဆိုခဲ့တဲ့အခါအထက်လူကြီးဆိုတဲ့အမျိုးသားကရုံးသူရုံးသားတွေကမရှိတော့တာမို့စုပနာကိုကိုထိလက်ရောက်စော်ကားဖို့ကြံစီခဲ့တာကြောင့်စုပနာနဲ့ပြဿနာတက်ကစုပနာကရုံးကနေဆင်းသွားခဲ့ပါတယ်။အထက်လူကြီးဆိုတဲ့အမျိုးသားကလည်းအိမ်ပြန်ဖို့လှုပ်ခဲ့ပေမဲ့တကားကဖွင့်ပြပဲမမြင်ရတဲ့အရာတစ်ခုကတနာယူတဲ့သူ့ကိုရရက်ဆက်ဆက်တက်ပြတ်လိုက်ပါတော့တယ်။နောက်တနေ့မှာတော့အလုရှင်ကစွာမိကြီးကိုခေါ်ပြီးစစ်ဆေးခိုင်းလိုက်တဲ့အခါရုံကန်တွေကဝင်ပါပဲစွာမိကြီးကမကောင်းဆိုးဝါးရှိတဲ့နတ်သက်ကိုခံစားမိသွားကရုံမလေးတယောက်နဲ့အစီရင်ကိုပြုတ်လုခဲ့တဲ့အခါတရေမတယောက်ကထွက်ပေါ်လာခဲ့ပြီးစွာမိကြီးကိုမလွန်ဆန်နိုင်ခဲ့ပဲရုံမလေးတဲကိုဝင်ရောက်ကတရေမရဲ့ဝိညာဉ်ကပိတ်မိသွားခဲ့ပါတော့ဒီဝိညာဉ်ကိုမြို့ရဲ့မြောက်ဘက်မှာမြုံနံပစ်ဖို့စွာမိကြီးကရုပ်ကလေးကိုယူပြီးသူ့ရဲ့တပည့်ဖြစ်သူကိုပေးအပ်ခဲ့ပါတယ်တပည့်ဖြစ်သူလည်းစွာမိကြီးပြောတဲ့အတိုင်းလူသူကင်းရှင်းတဲ့မြေကွက်လက်ကြီးမှာအရုပ်ကလေးကိုတွားရောက်မြုပ်နှံခဲ့ပါတယ်။တရေမလေးရဲ့ဘဝဆက်ချောင်းကတော့အခုလိုပဲဖြစ်ပါတယ်။ရင်ကျေးတိမ်မွေးတဲ့ဂီတန်ချီလီဆိုတဲ့ချောမော်လှပတဲ့မိန်းကလေးကရိုးရာကနဲ့နာမည်ကြီးလာခဲ့သူဖြစ်ပြီးပါတီပွဲတစ်ခုမှာတော့လူယုံမာတူဖြစ်တဲ့ရုပ်ရှင်ထုတ်လုပ်ရေးတရေဖြစ်သူရာမတ်နဲ့ဂီတန်ချီလီတို့ကတွေ့ဆုံခဲ့ကြပါတယ်။ရာမတ်ကတော့ဂီတန်ချီလီရဲ့အလှမှာနင်းမျောသွားခဲ့တာကြောင့်တနာယူပြီးဂီတန်ချီလီကိုရဖို့ကြိုးစားခဲ့ပေမဲ့လေဂီတန်ချီလီကတော့အလိုမတူခဲ့တာမို့အချက်ကိုအသက်နဲ့လဲသွားခဲ့ပါတော့တယ်။ရာမတ်လည်းဂီတန်ချီလီရဲ့အလောင်းကိုဖျောက်ပြက်ခဲ့တာကြောင့်မချွတ်မလွတ်ပဲတရေဘွားကိုရောက်ရှိသွားခဲ့ရတဲ့ဂီတန်ချီလီကသူမရဲ့သိဆုံးမှုအတွက်တနာယူရာမတ်ကိုပြန်ကလေးစားချပြီးတတ်ဖြတ်ပစ်လိုက်ပါတော့တယ်။ဒီလိုနဲ့ဂီတန်ချီလီတယောက်တရေဘွားနဲ့ပဲတနာယူတဲ့သူတွေကိုကလေးစားချနေခဲ့ခြင်းပဲဖြစ်ပါတယ်။ရုပ်ကလေးကိုမြုံနှံထားခဲ့တဲ့နေရာကတော့အချိန်တွေပြောင်းလဲလာခဲ့တာနဲ့ဗျာ။အစာအုပ်ကြီးတွေပြောင်းလဲသွားခဲ့တဲ့အပြင်ကလေးမလေးတယောက်ကအယုံမလေးကိုတွေ့ပြီးယူဆောင်သွားခဲ့ပါတယ်။မင်းသားယူအာရန်ကတော့ချစ်သူနဲ့နီးစပ်ဖို့ရေးရောက်ကတိနဲ့တွေ့ဆုံခဲ့ရပေမဲ့အစဉ်တန်းခွဲခြားလို့နဲ့ရောက်ကတိဖြစ်သူမို့အာရန်နဲ့အပေါက်လမ်းမထက်ပဲဖြစ်နေခဲ့တိုင်းနောက်ဆုံးမှတော့အာရန်ကသီးမခံနိုင်တော့ပဲသူကသူမင်းသားအဖြစ်ရိုက်ကူးမဲ့ရုပ်ရှင်ဇာတ်ကားကိုကြည့်ရဖို့အတွက်ဒန်စီစောင့်ဆိုင်နေရမယ်လို့ပြောဆိုပြီးရောက်ကတိကိုစိန်ခေါ်ကထွက်လာခဲ့ပါတော့တယ်။ဟိုက်ဒရာဘတ်မှာတော့ဒရိုက်တာဖြစ်ကျင်တဲ့ဆရီနူးတယောက်အိမ်မက်သေးဒီကိုဒရိုက်တာလုပ်ပြီးဇကားတွေရိုက်ကူးနေခဲ့တာကိုဇန်ညုံရေးစရာတငယ်ချင်းတွေကစိတ်ပြတ်နေကြပါတယ်။ဆရီနူးတို့ရဲ့ဇလန်းကိုထုတ်လို့ရေးတစ်ခုကပယ်ချလိုက်တာကြောင့်ဆရီနူးတို့တငယ်ချင်း၃ယောက်လည်းစိတ်ပြတ်နေကြတယ်။အာရန်ကရောက်လာခဲ့ပြီးမင်းသားဖြစ်ဖို့အတွက်ဆရီနူးကိုငွေပေးထားခဲ့ရတဲ့အာရန်ကလာရောက်ပြဿနာရှာခဲ့ပါတော့တယ်။အဲ့ဒီချိန်ချေရတဲ့သူကဖုန်းဆက်လာခဲ့တာကြောင့်အာရန်တယောက်လက်ခွက်ကိုသုံးပြီးလိမ်လိုက်ရပါတော့တယ်။ငယ်ချင်းတွေကလည်းငါတို့ရိုက်မယ်ဇကားတိုင်းမှာမင်းကိုမင်းသားနေရာကတင်ထားရပဲဒါပေမဲ့ထုတ်လုံမဲ့သူတွေကတကားမှမရွေးခဲ့ဘူးလို့အာရန်ကိုရှင်းပြနေခဲ့တာကြောင့်အာရန်လည်းငယ်ချင်းတို့ကိုစိတ်မဆိုးနိုင်ပဲဖြစ်နေခဲ့ရပါတယ်။ဘာမှဖြစ်မလာတော့တဲ့အာရန်နဲ့ဆရီနူးတို့ငယ်ချင်း၃ယောက်လည်းသူတို့ရဲ့အိမ်မက်ကိုစွန့်လွတ်မဲ့ညကိုတောက်စားကဖြတ်တန်းခဲ့ကြပါတော့တယ်။မနက်ခင်းကိုရောက်တဲ့အခါဆရီနူးတို့ငယ်ချင်းတွေလည်းရွာကိုပြန်ဖို့အတွက်အထုပ်ပိုးတွေပြင်ဆင်နေခဲ့ချိန်ထုတ်လုံရေးမန်နေဂျာဂိုဗင်ဒါဆိုသူကသူတို့ကိုဖုန်းဆက်လာခဲ့ပြီးဆရီနူးတို့တငယ်ချင်း၃ယောက်ကိုစကားရိုက်ဖို့စီယံငွေ5000ကိုပေးပြီးဂီစီယိတ်ပြင်ဆင်ပေးခဲ့ကခေါ်ယူခဲ့ပေမယ့်ဆရီနူးကတငယ်ချင်းအာရန်ကိုလည်းမင်းသားတင်ကျင်တာကြောင့်သူပါလာမှာလာမှာဖြစ်ကြောင်းကိုပြောဆိုခဲ့တဲ့အခါဂိုဗင်နာကလည်းလက်ခံသဘောတူလိုက်တာမို့ဆရီနူးတို့ရဲ့အိမ်မက်ကိုအကောင့်ထဲပို့ဖို့အတွက်အိုတီဆိုတဲ့မြို့ကိုထွက်လာခဲ့ကြပါတော့တယ်။ဟာတာစီစဉ်တင်ဆက်သူဗန်ထရီဆိုသူကတော့အလုပ်ကိစ္စတစ်ခုကြောင့်ကားနဲ့ထွက်လာခဲ့ခြင်းဒီပွိုင်းတစ်ခုရောက်မှာတော့ရုံးမလေးကိုပြင်ဆင်ပြီးဈေးတစ်ခုအနေနဲ့ကလေးမလေးကလာရောက်ခဲ့တာကြောင့်
ဗန်ထရီလဲအရှုံးမလေးကိုဝယ်ယူလိုက်ကချစ်စနိုးနဲ့စုဘူးလို့နာမည်ပေးလိုက်ပါတော့တယ်။အဲ့နောက်ပွဲတစ်ခုကြောင့်အိုတီရဲ့ခီးစဉ်ကိုဗန်ထရီကအရှုံးမလေးစုဘူးနဲ့အတူထွက်လာခဲ့ကြပါတော့တယ်။လေးစိတ်မှာဗန်ထရီကိုပွဲစီစဉ်သူကသူ့ရဲ့ဝန်ထမ်းမလေးနှစ်ယောက်နဲ့အတူလာရောက်ချူဆိုခဲ့ပေမယ့်ဝန်ထမ်းမလေးတွေပေါ့အသားယူဆက်ဆံနေခဲ့တာကိုစုဘူးကကြည့်ပြီးဘိုးဝင်မကြဖြစ်နေခဲ့ပါတယ်။တကယ်တော့စုဘူးဆိုတဲ့ရုပ်ကလေးဟာတစ်ချိန်ကစွာမီကြီးကဝိညာဉ်လောက်ပဲပြီးမြေမြုပ်ချင်းခံထားတဲ့အရုပ်ကလေးပဲဖြစ်ပါတယ်။ OT ရဲ့တောင်ပေါ်လေးတစ်ခုမှာတော့နာမည်ကြီးကော်ဖီဆိုင်ကိုပိုင်ဆိုင်တဲ့သူကတော့မိန်းမချော်လေးအန်ဂျလီပဲဖြစ်ပါတယ်။အန်ဂျလီရဲ့ဆိုင်ကိုဗန်ထရီတို့ကရောက်ရှိလာခဲ့ပြီးစီစဉ်သူနဲ့အန်ဂျလီကခင်မင်နေခဲ့တာကြောင့်နှုတ်ဆက်လိုက်ကစူဘူးရုပ်လေးကိုတွေ့ပြီးချစ်တဲ့စိတ်နဲ့အန်ဂျလီကကင်လိုက်တဲ့အခါမှာဂီတန်ဂျလီကအန်ဂျလီကိုသေချာစိုက်ကြည့်နေခဲ့ပါတယ်။အဲ့နောက်ဗန်ထရီတို့ကလည်းကော်ဖီတောက်လို့ပြီးခဲ့တာမို့ပြန်သွားခဲ့ပါတော့တယ်။စရီနူတို့လည်းဂိုဗင်ဒါရဲ့ခေါ်ဆောင်မှုနောက်ကိုလိုက်သွားခြင်းရုပ်ရှင်ထုတ်လုပ်သူဗစ်နူနဲ့တွေ့ဆုံခဲ့ကြပါတယ်။မင်းတို့ကအရင်ဆုံးတရေကားကိုရိုက်မယ်။ပြီးရင်သဲထိတ်ရင်ဖို့ရိုမန်တစ်ဟာတာမူခင်းတွေပေါ်လို့ဗစ်နူကပြောလိုက်တော့ကျွန်တော်တို့ကတရေဟာတာတွေကိုရိုက်ချင်တာဒါပေမဲ့ဇိုင်းတဲမြာဘူးဖြစ်နေတယ်လို့အာထရီကပြောလိုက်တော့ငါမှဇလန်းတစ်ပုဒ်ရှိတယ်လို့ဗစ်နူကသူ့ရဲ့ဇလန်းကိုရှင်းပြခဲ့တဲ့အခါစရီနူတို့အားလုံးကလည်းသဘောတွေကျသွားခဲ့ကြပါတယ်။ငါတို့ကောင်မလေးကိုတော့တေချာရွေးရမယ်ပြီးရင်ရိုက်ကူးရေးစမယ်လို့ဗစ်နူးကပြောလိုက်တော့စွန်ပြစ်ထားတဲ့စိန်ကြီးကတော့အရေးပါတယ်လို့စရီနူးကပြောလိုက်တဲ့အခါအဲ့တော့စိန်ဘူးကလည်းငါအဲ့ဒီစိန်မျိုးကိုဝယ်ထားပြီးပါပြီလို့ဗစ်နူးကပြောလိုက်ပြီးစရီနူးတို့ကိုစိန်ကြီးစီကိုလိုက်ပို့ပေးဖို့ဂိုဗင်နာကိုတာဝန်ပေးခဲ့ပါတယ်ဂိုဗင်နာတို့ရဲ့ကားကစိန်ကြီးကိုထွက်လာခဲ့ပေမဲ့လမ်းဘေးဆိုင်ဆိုင်ကဂိုဗင်နာတို့ရဲ့ကားကိုချီပြီးအဲ့ဒီစိန်ကြီးကိုတွားကြပြန်ပြီလူတွေဘယ်နှယောက်လောက်ထပ်သေးအောင်လဲမသိဘူးလို့ဦးလေးကြီးတယောက်ကရေရွတ်ခဲ့တဲ့ကဘေးမှာထိုင်နေတဲ့ခီးသွွားကောင်လေးတယောက်ကစိတ်ဝင်စားသွားခဲ့ပြီးဆိုင်ကြီးရဲ့အချောင်းကိုပြောပြပေးဖို့တောင်းဆိုခဲ့ပါတယ်။ဦးလေးကြီးကလည်းဆိုင်ကြီးရဲ့အချောင်းကိုအခုလိုပဲပြောပြခဲ့ပါတယ်။လွန်ခဲ့တဲ့နှစ်နှဲငယ်ကအဲ့ဒီဆိုင်ကြီးမှာရှာစတီတို့မိသားစုကနေထိုင်ခဲ့ကြပြီးရှာစတီတို့ကအမှုပညာရှင်ဝါသနာရှင်တွေဖြစ်ကြပြီးအဆိုကကိုနေ့စဉ်ရက်ဆက်ပြုလုပ်ခဲ့ကြတယ်လို့သင်တန်းသူလေးတွေကိုလည်းရှာစတီကအကပညာကိုသင်ကြားပေးလေရှိပါတယ်။ရှာစတီနဲ့လက်ရှမီတို့မှာပါဗနီနဲ့မိုဟီနီဆိုပြီးချစ်စရာသမီးလေးနှစ်ယောက်လည်းရှိနေခဲ့ပါတယ်။သမီးမိန်းကလေးတွေကအရွယ်ရောက်နေပြီမို့ပါဗနီနဲ့ဒေးဗစ်တို့ကချစ်သူတွေဖြစ်ခဲ့ပေမယ့်ရှာစတီတို့ကသဘောမတူခဲ့တာကြောင့်ပါဗနီကဒေးဗစ်နဲ့ခိုးရာလိုက်ပြေးသွားခဲ့ပါတော့တယ်။ရှာစတီတို့လည်းသမီးလေးပါဗနီမရှိတော့တဲ့အတွက်ဝမ်းနည်းနေခဲ့ကြပါတယ်။ဒီလိုနဲ့ပဲသမီးလေးမိုဟီနီကလည်းပရာဆတ်နဲ့ချစ်သူတွေဖြစ်ခဲ့ကြပြီးမိဘတွေသဘောမတူမှဆိုးတဲ့အတွက်မိုဟီနီတယောက်ပရာဆတ်နဲ့ခိုးရလိုက်ပြေးဖို့ဟန်ပြင်နေခဲ့ပေမယ့်ဂန်ဆိုးစွာနဲ့ပဲရှာစတီတို့ကမိသွားခဲ့ကြပြီးမိုဟီနီကိုအိမ်ပြင်မထွက်စေပဲအိမ်ထဲမှာပဲပိတ်ထားခဲ့ပါတော့တယ်။ပရာဆတ်တယောက်လည်းချစ်သူနဲ့မတွေ့တော့ရမို့စိတ်လျှော့ကကိုကိုကိုတီချောင်းကြံစီသွားခဲ့ပါတယ်။ပရာဆတ်ရဲ့သတင်းကိုသိရှိသွားခဲ့တဲ့မိုဟီနီလည်းမခံစားနိုင်တော့ပဲသူ့ကိုယ်သူမိရှုကအဆုံးစီရင်သွားခဲ့တဲ့ပြင်မိလောင်နဲ့ရှိန်နဲ့ပဲစိန်ကြီးတစ်ခုလုံးကလည်းလောင်ကျွမ်းသွားခဲ့ကမိဘနှစ်ပါးလုံးကလည်းမိတဲ့ကိုပါသွားခဲ့ပါတော့တယ်။အဲ့ဖြစ်ပြက်လေးကတော့2012ခုနှစ်ဩဂုတ်လ10ရက်နေ့ကဖြစ်ခဲ့တာပဲဖြစ်ပါတယ်။အဲ့နောက်2014ခုနှစ်မှာလုပ်ငန်းရှင်တယောက်ကအဆိုပါဆိုင်ကြီးကိုဝယ်ပြီးအဲ့ရိတ်သားအနေနဲ့ဖွင့်လှစ်ထားခဲ့ပါတယ်။အဲ့ရိတ်သားမှာတော့ဩဂုတ်လ10ရက်နေ့ရောက်တာဧည့်သည်တွေဟာရှာစတီတို့မိသားစုရဲ့6လမ်းမှုကြောင့်ပဲတည်ဆုံးခဲ့ကြပါတယ်။ဒီလိုနဲ့ပဲအဲ့ဒီဆိုင်ကြီးဟာတရေ6တဲ့ဆိုင်ကြီးဖြစ်နာမည်ကြီးနေခဲ့တယ်လို့ဦးလေးကြီးကပြောဆိုရှင်းပြခဲ့ပါတယ်။အခုတော့အဲ့ဆိုင်ကြီးကိုအမေရိကကဗစ်နူးဆိုတဲ့တတိယတယောက်ကဝယ်ယူထားခဲ့ပြီးအခုလဲရုပ်ရှင်ရိုက်မြဲအကြောင်းနဲ့ဩဂုတ်လ10ရက်နေ့ကိုရောက်ဖို့ကလည်းသိမလို့တော့ဘူးလို့ပြောဆိုခဲ့ပါဆရီနူးတို့ကတော့ဆိုင်ကြီးရဲ့အတွင်းပြင်တွေကိုကြည့်ပြီးအခုရိုက်မြဲကားနဲ့ကွက်တီပဲလို့ဆရီနူးကပြောဆိုလိုက်သဘောတွေကျနေခဲ့ပါဆိုင်ကြီးကတော့အမတန်ကိုချောက်ချားစရာကောင်းလွန်လာခဲ့ပါအာရန်ကသူ့မှာဖျားเจ้าကစွန့်လာတဲ့တံမြာသီးလေးတစ်လုံးပါလာခဲ့တာမို့ဒီဆိုင်ကြီးထဲမှာတရေရှိမရှိကိုစမ်းသပ်ဖို့စရီနူးကိုပြောဆိုခဲ့ပါတယ်။ဒီတံမြာသီးလေးကိုတဏီယာကိုပြစ်လိုက်မယ်။တကယ်လို့တရေရှိတယ်ဆိုရင်တံမြာသီးကပြန်လှိတ်လာလိမ့်မယ်။တကယ်လို့တရေမရှိဘူးဆိုရင်တော့တံမြာသီးကပြန်မပေါ်လာတော့ဘူးလို့အာရန်ကပြောလိုက်ပြီးတံမြာသီးလေးကိုအမောင်တဏီယာကိုပြစ်လိုက်ပေမယ်။တံမြာသီးလေးကပြန်ပေါ်မလာခဲ့တာကြောင့်သူတို့အားလုံးလည်းစိတ်ရေးသွားခဲ့ကထွက်သွားခဲ့ကြပါ။တံမြာသီးလေးကပြန်လှိတ်လာခဲ့ပေမယ်အာရန်တို့ကတော့နေရာမှာရှိမနေတော့ပါဘူး။ဗန်ထရီတယောက်အစီအစဉ်တင်ဆက်နေခဲ့တဲ့မွန်တာကသူ့ရဲ့တွင်းရင်းမှုမလေးကိုကိုတိလက်ရောက်ပြုတ်လုံနေခဲ့တာကိုအယုံမလေးစူဘူးကစိုက်ကြည့်နေခဲ့ပါတယ်။အဲ့ချိန်ဗန်ထရီကပြည်သက်တွေကိုစူဘူးနဲ့မိတ်ဆက်ပေးခဲ့တဲ့အခါ
ငါနာမည်ကစူဘူးမဟုတ်ဘူးဂီတန်ချလီလို့အရှုံးမလီကစကားပြောဆိုလိုက်တဲ့ကပြည်သက်တွေကတော့ဗန်ထရီရဲ့ဖျော်ဖြေမှုလို့သာထင်နေကြကြပြီမယ်ဗန်ထရီကတော့အန်အော်နေခဲ့ရင်ငါနင့်ကိုစူဘူးလို့နာမည်ပေးထားတယ်လေလို့ဗန်ထရီကအနာကိုကက်ကာပြောဆိုခဲ့တဲ့ကငါရဲ့မိဘတွေကငါကိုဂီတန်ချလီလို့နာမည်ပေးခဲ့တာလို့အရှုံးမလီစူဘူးကတတွင်တွင်ပြောဆိုနေခဲ့တာကြောင့်ပြည်သက်တွေကတော့အားပါတရားအားပေးနေကြပါပဲအခုလို့ပွဲစီစဉ်ပေးခဲ့တဲ့မစ္စတာမွန်နာကိုဂျေဆုတင်စကားပြောဖို့ဗန်ထရီကစူဘူးကိုပြောဆိုခဲ့တဲ့ကသူ့ကိုဂျေဆုမတင်နိုင်ဘူးသူကတနာယူအောက်တန်းစားကောင်လို့စူဘူးကပြောဆိုနေခဲ့တာမို့ဗန်ထရီကဝင်ရောက်ထိနေခဲ့ပေမဲ့လေစူဘူးကပြောချင်တာတွေကိုရှောက်ပြောနေခဲ့တာမို့ပွဲကြီးစဉ်ပေါ်ကနေဖိတ်ပြီးဖို့အတွက်မွန်နာကသူ့ရဲ့စီးရင်မလေးကိုအချက်ပြခဲ့ပါတယ်။နားနေကန်းကိုရောက်တဲ့အခါစူဘူးကသူမဟုတ်လို့ပဲငြိမ်နေခဲ့တာကြောင့်ဗန်ထရီကအံ့ဩနေခဲ့ချိန်မွန်နာကဗန်ထရီရဲ့စီစဉ်မဲဆိုပြီးသူ့ကိုပြောဆိုခဲ့သမျှအတွက်ဒေါသတွေထွက်ကဗန်ထရီကိုပေးရမယ့်ပတ်စံလည်းမပေးတော့ပဲထွက်သွားခဲ့ပါတော့တယ်။ဗန်ထရီလည်းသူ့ရဲ့အခန်းကိုပြန်ရောက်ခဲ့တဲ့အခါနင်ကငါရဲ့အထူးပွဲကိုဖျက်ဆီးလိုက်တာပဲ။နင်ကဂီတန်ချလီဟုတ်လားငါကနင်ကိုအိုတီကိုရောက်အောင်ခေါ်လာပေးခဲ့တာလို့ဒေါသနဲ့ဗန်ထရီကရုံမလေးစူဘူးကိုပြောဆိုလိုက်ပြီ။နင်ရောက်လာကြတဲ့ကငါရဲ့ဘွားကကန်ဆိုးတာပဲလို့ပြောဆိုကရုံမလေးစူဘူးကိုပြင်းပေါက်ကနေတောင်အောက်ကိုပြစ်ချလိုက်ပါတော့တယ်။နောက်တနေ့မနက်ခင်းကိုရောက်ခဲ့တာမို့ဗန်ထရီလည်းအိယာကအထမှာပဲသူ့ရဲ့နဘေးမှာပြန်ရောက်နေခဲ့တဲ့ရုံမလေးစူဘူးကိုကြည့်ပြီးဗန်ထရီတယောက်ထိတ်လန့်သွားခဲ့ပါတယ်။စရီနူတို့လည်းမင်းသမီးနေရာအတွက်လူရွေးနေခဲ့ပေမဲ့စိတ်တိုင်းမကျပဲဖြစ်နေခဲ့တယ်။ဗစ်နူးကဖုန်းဆက်ကမင်းသမီးနေရာအတွက်မိန်းကလေးတယောက်ကိုတွေ့ရှိထားကြောင်းကိုပြောဆိုခဲ့တဲ့အခါစရီနူတို့လည်းဗစ်နူးပြောတဲ့နေရာကိုရောက်သွားခဲ့ကြပါတယ်။အဲ့နေရာကိုရောက်တော့အန်ဂျလီရဲ့ကော်ဖီဆိုင်ဖြစ်ပြီးဗစ်နူးပြောတဲ့သူကအန်ဂျလီပဲဖြစ်နေခဲ့ပါတယ်။စရီနူတို့လည်းအန်ဂျလီနဲ့တွေ့တဲ့အခါကျောင်းတော့ကတငယ်ချင်းတွေဖြစ်ဖူးခဲ့တာကြောင့်တွေ့တူပြောစရာမလိုခဲ့ပဲမင်းသမီးဖြစ်တယုတ်ဆောင်ပေးဖို့စရီနူတို့ကတောင်းဆိုနေခဲ့တာမို့အန်ဂျလီလည်းတငယ်ချင်းတွေရဲ့ဆန္ဒကိုလိုက်လျောပေးခဲ့ပါတယ်။အန်ဂျလီနဲ့ဗစ်နူးတို့ကတွေ့ပြီးစာချုပ်မှာလက်မှတ်ထိုးကမင်းသမီးအတွက်လည်းအခချင်းငွေကိုပေးအပ်ခဲ့ပါတယ်။ညာဘက်ကိုရောက်တဲ့ကဗန်ထရီတယောက်စိတ်ပြက်လက်ပြက်နဲ့စူဘူးကိုကြည့်ကငါနင်းကိုပြစ်ခဲ့တာလေနင်းကငါ့ကိုတရေလို့လိုက်ချောင်နေခဲ့တာပဲလို့စူဘူးကိုဖြစ်တင်ပြောဆိုရင်မီလင်းဘိုကိုတွေ့ရှိသွားခဲ့ကဗန်ထရီတယောက်အကြံရသွားခဲ့ပြီးစူဘူးကိုမီလင်းဘိုတွေကိုပြစ်ထည့်လိုက်ပါတော့တယ်။ဆိုင်ကြီးထဲမှာတော့ရုပ်ရှင်ရိုက်ကွင်းအတွက်ပြုတ်လို့ရင်ကောင်းလေးတယောက်ကအပေါ်ထက်ပြတင်းပေါက်ကနေချစ်သူနဲ့ဖုန်ပြောနေတယ်။စုံတယောက်ကတွန်းချသလိုဖြစ်သွားခဲ့ပြီးအောက်ကိုပြုတ်ကြကပွဲချင်းပြီးပဲတိတ်ဆုံးသွားခဲ့ပါတယ်။အဲ့မြင်ကွင်းကိုခြံထဲမှာရှိနေကြတဲ့ဂိုဗင်နာကအစာဆုံးတွေ့လာပြီပြတင်းပေါက်မှာလည်းတရေမတကောင်ကိုတွေ့လာရတာမို့ဂိုဗင်နာတယောက်ထိတ်လန့်တုန်လှုပ်သွားခဲ့ပါတယ်လူသေးဆုံးမှုအတွက်ရဲတွေကရောက်လာခဲ့ပြီးစစ်ဆေးမှုတွေပြုလုပ်ကဒီနေရာမှာရုပ်ရှင်မပြောနဲ့စစ်ဆေးမှုမပြီးမချင်းဘာမှလုပ်ခွင့်မရှိဘူးလို့ဗစ်နူးကိုရဲရရှိကပြောဆိုခဲ့ပါတယ်ဗစ်နူးလည်းဘလို့ချုပ်ကန်ရမလဲဆိုတာသိရှိနေခဲ့တာမို့မနှက်ကြရင်ဆရာရဲ့ရုံးငန်းကိုလာခဲ့ပါမယ်ဆရာစိတ်တိုင်းညာဖြစ်စေရပါမယ်လို့ဗစ်နူးကရဲရရှိကိုပြောလိုက်တော့ရဲရရှိလည်းချက်ချင်းပဲမတော်တဆပြုတ်ချတိတ်ဆုံးကြောင်းလို့ပြောဆိုကအမှုကိုပိတ်ပြီးထွက်သွားခဲ့ပါတယ်ဗစ်နူးတယောက်အင်ကိုပြန်ရောက်လာတဲ့အခါစရီနူးတို့နဲ့ချုပ်ဆိုထားတဲ့စာချုပ်တွေကိုတိတ်ဆုံးသွားပြီးဖြစ်တဲ့ဖခင်ရဲ့ရိုးပြဟိုးရှိမှချထားလိုက်ပါတယ်တကယ်တော့ဗစ်နူးဆိုတာရာမတ်ရဲ့သားပဲဖြစ်နေခဲ့ပါတယ်ဖခင်ရဲ့တိတ်ဆုံးမှုမှာတာဝန်ရှိတဲ့သူတွေအကုန်လုံးကိုစုပြီးမကြခင်အဖေရဲ့စီကိုလွှတ်လိုက်မယ်လို့ဗစ်နူးကဖခင်ရဲ့ဓာတ်ပုံကိုကြည့်ကပြောဆိုခဲ့အဖေကိုတတ်ဖို့သူတို့ကတရေမတကောင်ကိုအသုံးပြုခဲ့ကြတာအခုသူတို့လည်းတရေရဲ့လက်ချက်နဲ့ပဲတည်ကြရတော့မယ်သူတို့အားလုံးတည်ပြီးမှအဖေရဲ့ရိုးပြဟိုးကိုဂင်းကမြတ်မှာညှိုးပေးမယ်လို့ဗစ်နူးကပြောဆိုခဲ့ပါတယ်နောက်တနေ့ပါတော့ဗစ်နူးတယောက်ရိုက်ကွင်းကိုသွားနေရင်းနဲ့ဖခင်တည်ဆုံးခဲ့ရတဲ့အကြောင်းကိုပြန်တွေးခဲ့ပြီးမျက်ရည်တွေကျနေခဲ့ပါတယ်တကယ်တော့ရာမတ်ထုတ်လုပ်မဲ့စကားကိုစရီနူးတို့ကတာဝန်ယူရိုက်ကူခဲ့မင်းသမီးကိုဂီတန်ချလီကဝင်ပူးကရာမတ်ကိုလက်တုံပြန်တက်ဖြတ်ခဲ့ခြင်းပဲဖြစ်ပါတယ်။စရီနူးတို့ကတော့ရုပ်ရှင်ကြောပွဲအတွက်ပြင်ဆင်နေခဲ့တယ်။ဗစ်နူးကရောက်လာခဲ့တာကြောင့်စရီနူးတို့ကဗစ်နူးကိုကျေးဇူးတင်စကားတွေပြောဆိုနေခဲ့ကြပါတယ်။ဗစ်နူးကလည်းအန်ဂျလီကိုကြည့်ပြီးစကားပြီးရင်အမြင့်ဆုံးကိုရောက်သွားမှာကောင်းကင်ဘော်ကချယ်ရီလိုပဲ။မင်းလည်းချယ်တပွင်ဖြစ်လာလိမ့်မယ်လို့ဗစ်နူးကပြောဆိုခဲ့တယ်ခါ။ကျမရဲ့တငယ်ချင်းတွေစတားဖြစ်တာနဲ့ပဲပျော်နေပါပြီလို့အန်ဂျလီကပြောဆိုခဲ့ပါတယ်။အဲဒီနောက်သူတို့အားလုံးလည်းရုပ်ရှင်ကြောပွဲပြုလုပ်ကဘုံတော်ကြီးကအန်ဂျလီကိုအုံသီးခွဲဖို့ပြလိုက်တော့အန်ဂျလီလည်းအုံသီးကိုပြစ်ခွဲခဲ့တဲ့အခါအုံသီးကတာမန်ဖြူရမဟုတ်ပဲမင်းကျင်နေခဲ့တာကိုစရီနူးကတွေ့လိုက်ပြီးရုပ်ရှင်မရိုက်ပါဆိုတဲ့အတွက်မမြင်ချင်အောင်ဆောင်ကအားလုံးကိုနေရာကနေခေါ်ထုတ်သွားခဲ့ပါတယ်ဒါကိုဂိုဗင်ဒါကလည်းတွေ့ရှိသွားခဲ့ပြီးဗစ်နူးကိုဒါကအတိတ်နမိတ်မကောင်းဘူးလို့ပြောဆိုခဲ့ပေမယ့်မင်းရဲ့ပါဇက်ကိုပိတ်ထားလိုက်လို့ဗစ်နူးကပြောဆိုခဲ့ပါတယ်ဗန်ထရီတယောက်စူဘူးကမရှိတော့ဘူးဆိုပြီးပြန်ဖို့အတွက်အဝတ်တွေထည့်ဖို့ဟန်ပြင်ခဲ့
အဝဲအိတ်ကိုဖွင့်ကြည့်ခဲ့တဲ့အခါရုံးမာလီစူဖူးကရောက်ရှိနေခဲ့တာကြောင့်ဗန်ထရီတယောက်လမ်းဖြန်ကမိုးမဲမဲဖြစ်သွားခဲ့ပါတယ်။မင်းပါလိုချင်လို့လဲလို့ဗန်ထရီကမေးလိုက်တဲ့အခါငါရဲ့ညီမလေးစီကိုခေါ်သွားပေးပါလို့ရုံးမာလီစူဖူးကပြောဆိုလိုက်ပြီးအန်ဂျလီရဲ့ဆိုင်ကိုပြောပြခဲ့တာမို့ဗန်ထရီလည်းအန်ဂျလီရဲ့ကော်ဖီဆိုင်ကိုရောက်ရှိသွားခဲ့ပေမယ့်ဆိုင်ကပိတ်ထားခဲ့တာကြောင့်ဗန်ထရီတယောက်လမ်းပျောက်သွားခဲ့ရပြန်ပါတယ်။ညာဘက်ကိုရောက်တဲ့အခါစရီနူတို့ဖွဲ့လေမိဘုံပေးမှထိုင်ပြီးခြောက်ချားစရာဇက်ဝင်ကန်းရဲ့အကြောင်းကိုပြောပြနေခဲ့ပါတယ်။အဲဒီနောက်သူတို့အားလုံးလည်းအိယာဝင်ခဲ့ချိန်မှာပဲစရီနူပြောတယ်ဇက်ဝင်ကန်းတွေကမိန်းကလေးတယောက်ရဲ့ငိုတန်းကိုအန်ဂျလီကကြားနေခဲ့ရတာကြောင့်အခန်းပြင်ကိုထွက်ပြီးကြီးရှုခဲ့ပေမယ့်ဘသူကမှရှိမနေခဲ့ပါဘူး။အန်ဂျလီလည်းအတန်လာရာကိုကြီးရှုခဲ့တဲ့အခါအိရှိလေကားရာအတန်ကတိတ်သွားခဲ့ပြီးအောက်ထက်ကအေကန်ထဲမှာရှိနေခဲ့တဲ့ဒန်းကလူမရှိပဲလှုပ်နေခဲ့ပါတယ်။အန်ဂျလီလည်းဒန်းကိုလက်နဲ့မရေတရေကင်လိုက်တဲ့အခါဒန်းကရက်တန့်သွားခဲ့တာကြောင့်အန်ဂျလီလည်းသပြင်းကိုချကာအခန်းကိုပြန်ဖို့အလှဲမှာပဲဒန်းကအလိုလိုပြန်လှုပ်လာခဲ့ပြီးအရှိတ်ကိုမြင်လိုက်ရတာမို့အန်ဂျလီတယောက်ကြောက်စိတ်ကိုတင်းမခံနိုင်တော့ပဲမျက်လုံးပိတ်ကအော်ဟစ်လိုက်ပါတော့တယ်အန်ဂျလီရဲ့အော်တန်းကြောင့်စရီနူးတို့ကနိုးသွားခဲ့ပြီးမီးမြန်ခဲ့တဲ့အခါအန်ဂျလီလည်းသူတွေးခဲ့ရတဲ့ရာတွေကိုပြောပြလိုက်တော့စရီနူးကလူတွေကြောက်မှဆိုတဲ့အတွက်သူပြောတဲ့ဇက်ဝင်ခန်းတွေကိုစိတ်ဆွဲပြီးအမြင်မှားတာဖြစ်ကြောင်းအန်ဂျလီကိုပြောလိုက်ရင်အကုန်လုံးကိုလည်းပြန်အိပ်ဖို့ပြောဆိုခဲ့ပါတယ်။ဂိုဗင်ဒါကတော့အန်ဂျလီရဲ့နားကိုတွားကတရေတွေ့တာတကယ်လားလို့မေးလိုက်တော့ဟုတ်တယ်အန်တီဂျီလို့အန်ဂျလီကပြောလိုက်ပြီးဒါပေမဲ့သူတို့တွေကမယုံကြည်ကြဘူးလို့ပြောဆိုခဲ့ပါတယ်။ဂိုဗင်ဒါကလည်းတရေတကယ်ရှိကြောင်းကိုဗစ်နူးစီကိုဖုန်းဆက်ကပြောဆိုခဲ့ပေမဲ့လည်းထုံးစံတာဗစ်နူးရဲ့အောင်းငေါက်ချင်းကိုသာဂိုဗင်ဒါကခံလိုက်ရပါတယ်။တကယ်တော့ဆိုင်ရင်ကြီးထဲမှာတရေရှိနေတယ်ဆိုတာကိုဗစ်နူးကသိရှိနေခဲ့ပြီးသူတီးခဲ့ရတဲ့အကြောင်းတွေကိုအခုလိုပဲပြန်တွေးနေခဲ့ပါတယ်။တ냐မှာတော့ဆိုင်ရင်ကြီးထဲမှာလူတွေကလှုပ်လို့သိဆုံးနေခဲ့တာကြောင့်ဗစ်နူးလည်းတည်ကျင်တဲ့စိတ်နဲ့တယောက်တည်းသွားခဲ့တဲ့အခါအခန်းတစ်ခုထဲမှာတော့တရေမိသားစုဖြစ်တဲ့ရှာစတီနဲ့လက်ရှမီတို့ပြင်မိုဟီနီတို့ကကခုန်နေခဲ့ကြပါတယ်။အဲဒါကိုဗစ်နူးကတွေ့ပြီးလန့်သွားကလှည့်ပြန်ဖို့လို့ရှာစတီရဲ့လက်ချက်နဲ့ပဲအိမ်ထဲကနေဗစ်နူးကနှင်ထုတ်ခံလိုက်ရတယ်လို့ဗစ်နူးကပြန်တွေးပြီးတယောက်တည်းသဘောရိကြကကောက်ချစ်တဲ့ပြုံးကိုပြုံးနေခဲ့ပါတယ်။နောက်တနေ့မှာတော့ကင်မရာမန်နာနီကရောက်ရှိလာခဲ့တာမို့စရီနူးတို့ကကြိုဆိုခဲ့ကြပြီးအဖွဲသားတွေနဲ့မိတ်ဆက်ပေးခဲ့ပါတယ်။နာနီကတော့သူ့ကိုယ်သူကင်မရာမန်ဆိုတဲ့ဂုံပေါက်နေခဲ့ပြီးဒီနေရာကိုမချိုက်ဘူးတခြားနေရာပြောင်းမယ်လို့နာနီကပြောဆိုခဲ့တဲ့အခါဗစ်နူးကရောက်ရှိလာခဲ့တာမို့ဒီနေရာမှာပဲရိုက်ကူးရဲကိုပြုတ်လို့ရမှာဖြစ်ကြောင်းကိုပြောဆိုလိုက်ပါတယ်။နာနီလည်းဗစ်နူးကိုတေချာကြည့်ပြီးဘာလို့လဲဒီနေရာမှာခမားကတခုခုစီစဉ်ထားလို့လားငါတို့ကတော့ဒီမှာမရိုက်နိုင်ဘူးဒီနေရာကတရေ၆တဲ့နေရာနဲ့တူတယ်လို့စကားတွေကိုအကန့်ကြီးပဲပြောဆိုနေကြတာမို့စရီနူးကနာနီကိုခေါ်သွားခဲ့ပြီးမင်းခုလို့ပြောနေတာကော်မရှင်ကကြောင်းလာမှတ်လားလို့မေးလိုက်ချိန်မှာတော့နာနီကလည်းဟုတ်တယ်လို့ပြောဆိုခဲ့ပါတယ်။ငါတို့မင်းရဲ့ကော်မရှင်ကကိုတေချာလေးဆွေးနွေးပေးမယ်လို့စရီနူးကပြောလိုက်တော့နာနီကလည်းလက်ခံလိုက်ကဆိုင်ရင်ကြီးမှပဲရိုက်ကူးရဲကိုပြုတ်လုဖို့သဘောတူခဲ့ပါတယ်။အဲဒီနောက်ဗစ်နူးလည်းပြန်သွားခဲ့တာကြောင့်နာနီလည်းသူ့နေရာမယ့်ခန်းကိုဝင်ရောက်သွားခဲ့ပြီးရေချိုးခန်းကိုကြီးလိုက်တဲ့အခါအထဲမှာရှာစတီကကြောပီးပြီးရှိနေခဲ့တာကြောင့်မင်းကားရဲ့ခန်းထဲမှာဘာလုပ်နေတာလဲလို့မေးလိုက်ပြီးဂိုဗင်နာကိုတွားခေါ်ခဲ့ကရေချိုးခန်းထဲမှာလူရှိနေကြောင်းကိုပြောဆိုခဲ့ပါတယ်ဂိုဗင်နာလည်းတရေဆိုတာသိရှိနေခဲ့တဲ့အတွက်ကြောက်ကြောက်နဲ့ပဲရေချိုးခန်းကိုကြည့်လိုက်တဲ့အခါမှာတော့ထဲထဲမှာဘသူမှရှိမနေခဲ့တာကြောင့်ဂိုဗင်နာလည်းနာနီကိုပြောဆိုကာထွက်သွားခဲ့ပါတယ်နာနီတရားသူတွေးခဲ့တာတေချာပါတယ်လို့ဆိုပြီးတွေးတောနေခဲ့ရင်ကြံရစ်ခဲ့ရပါတယ်နောက်တနေ့မှာတော့စရီနူးတို့ရဲ့ရိုက်ကွင်းလေးကစတင်ခဲ့ပါပြီဇလန်ကတော့ပါပါနီကသူ့ရဲ့မင်္ဂလာဆောင်အတွက်တည်ဆုံသွားခဲ့ပြီဖြစ်တယ်။မိဘတွေကိုလာရောက်ဖြောင်းပြတဲ့ဇက်ဝင်ကန်းကိုရိုက်ကူးမှဖြစ်တဲ့ကြောင့်စရီနူးကအဖွဲသားတွေကိုရှင်းပြခဲ့ပါတယ်။တရေခေါ်တဲ့ဗုတ်ပြားနဲ့ပဲဖန်ခွက်ကိုရွှေ့တဲ့နည်းနဲ့ပြုတ်လို့ရမှာဖြစ်ပြီးဖန်ခွက်ကိုတော့ကျိုးနဲ့ဆွဲကနေရာရွှေ့မှာဖြစ်ပေမယ့်ရိုက်ကူးရေးမစခင်မှာပဲကျိုးဆွဲမဲ့သူတွေကအစမ်းလိချင်ရင်ကျိုးကပြတ်သွားခဲ့တာမို့ကျိုးဆွဲသူတွေကစရီနူးတို့ကိုမပြောရဲပဲဒီတိုင်းထားခဲ့လိုက်ပါတယ်။ပါပါနီဖြစ်အန်ဂျလီကတရုတ်ဆောင်ကအာရန်တို့နဲ့အတူဖန်ခွက်ကိုလက်နဲ့ထောက်ပြီးဖာခင်နဲ့မိခင်ပြင်ညီမလေးကိုလှမ်းခေါ်လိုက်ပါတယ်။ရှာစတီတို့ကပါပါနီဆိုတဲ့နာမည်ကိုကြားသွားခဲ့တာကြောင့်ရိုက်ကွင်းကိုရောက်ရှိလာခဲ့ပြီးသူတို့ရှိတဲ့အကြောင်းကိုဖန်ခွက်ကိုရွှေ့ကပြသခဲ့တာမို့ကျိုးဆွဲတဲ့သူတွေလည်းလန့်သွားခဲ့ကြပေမဲ့ရိုက်ကွင်းကလူတွေကတော့ဘာမှမသိပဲကျိုးဆွဲတဲ့သူတွေကိုချီချူးကရိုက်ကွင်းကိုရန်နာခဲ့ကြပါတယ်။အန်ဂျလီတယောက်ညနာတင်းနေခဲ့ချိန်အခန်းထဲကတီဗီဖွင့်တဲ့ကိုကြားလိုက်ရတာမို့ထွက်ကြည့်ခဲ့တဲ့အခါဘသူမှရှိမနေခဲ့ပါဘူး။အာရန်တယောက်ချစ်သူနဲ့ဖုန်းပြောနေဂရင်းအောက်မှာမိုဟီနီကငိုကြွေးနေကြတာကိုဖုန်းထဲကချစ်သူကကြားပြီးအာရန်ကိုပြဿနာရှာကဖုန်းချသွားခဲ့တာကြောင့်အာရန်လည်းဂရင်းအောက်ကိုကြည့်လိုက်တဲ့အခါဘသူကမှရှိမနေခဲ့သလိုငိုတန်ကလည်းမကြားရတော့ပါဘူး
ကျူးဆွဲတဲ့သူတွေကတော့ရိုက်ကွင်းကဖြစ်ပျက်တွေကိုအံ့ဩနေကြတာကြောင့်လက်တွေ့ဆန်းတန်းနေခဲ့တဲ့ဆရီနူးတို့ကရောက်ရှိလာခဲ့ပြီးမေးမြန်းကြည့်တဲ့အခါမှာတော့ကျူးဆွဲတဲ့သူတွေကလည်းအချောင်းဆုံကိုရှင်းပြခဲ့ပါတယ်ဆရီနူးကတရေမန်သိရှိသွားခဲ့ပေမဲ့သူတို့တွေမကြောက်အောင်ပြောဆိုကထွက်သွားခိုင်းလိုက်ပါတယ်အဲဒီနောက်ဆရီနူးကအာတရီနဲ့အာရူဒါတို့ကိုကြည့်ပြီးဒီမှာဖြစ်နေတာတွေကိုငါသိတယ်တကယ်လဲတရေကရှိတယ်ဒါပေမဲ့ငါကကြောက်ပြနေရင်ဂျန်တဲ့သူတွေကိုငါကဘလို့ထိန်ရမလဲလို့ဆရီနူးကပြောလိုက်ပြီငါတို့လည်းတခါလောက်တရေခေါ်ဖုံးပြနေစမ်းကြည့်ရအောင်လို့ပြောလိုက်တော့အာဒရီနဲ့အာရူရာတို့ကလည်းသဘောတူလိုက်ပါအဲ့ဒီချိန်ရှာစတီကရောက်လာပြီးဖန်ခွက်ကိုရွှေ့ကာတရေရှိချောင်းပြတ်တာနေခဲ့တာကြောင့်ဆရီနူးတို့၃ယောက်လည်းကြောက်လန့်ကထွက်သွားဖို့လို့ဒန်းပေါ်မှာတရေမိသားစုကိုရုတ်တရက်တွေးလိုက်တဲ့အခါသူတို့၃ယောက်လည်းအသက်ရှူမှားလာအောင်ဖြစ်ပြီးထွက်ပြေးသွားခဲ့ကြပါဆရီနူးတို့၃ယောက်လည်းဗစ်နူးနဲ့တွားတွေ့ကာစိုင်းရင်ကြီးထဲမှာတရေရှိချောင်းကိုပြောဆိုပြီးရိုက်ကူးရေးကိုနေရာပြောင်းပေးဖို့ပြောဆိုခဲ့ပေမယ့်ဗစ်နူးကတော့လက်မခံခဲ့ပါဘူးမင်းငါအတွက်ရုပ်ရှင်ရိုက်ဖို့ကတိပေးခဲ့တဲ့အပြင်စာချုပ်မှာလည်းလက်မှတ်ကိုထိုးထားပြီးပြီစာချုပ်ရာဇကားကိုအကြောင်းတစ်ခုခုကြောင့်ရန်နာလိုက်မယ်ဆိုရင်မင်းငါကို၃ကတိပြန်ရောရမယ်ဒါမှမဟုတ်ထောင်ထန်နှစ်နှစ်ကြက်ခံရမယ်လို့ဗစ်နူးကပြောဆိုခဲ့တဲ့အခါဆရီနူးတို့၃ယောက်လည်းဘာဆက်လုပ်ရမှန်းမသိဖြစ်ကစင်ကြီးရဲ့ရှစ်ကိုပြန်ရောက်လာခဲ့ကြပါငါတို့တွေဇကားမရရင်ဗစ်နူးရဲ့လက်ထဲမှာပဲသိလိမ့်မယ်တကယ်လို့ဇကားကိုဆက်ရရင်တရေလက်ချက်နဲ့သိလိမ့်မယ်အဲ့တော့ငါတို့မှာရွေးစရာတခုပဲရှိတယ်။ဇကားရရင်လည်းအသိခံလိုက်မယ်လို့ဆရီနူးကပြောလိုက်ပြီ။သူတို့လည်းစိုင်းရင်ကြီးတဲ့ကိုပြန်ဝင်လာခဲ့ကြပါတယ်။ဗန်ထရီတယောက်ကတော့အယုံမလေးစူပူးကိုကိုင်းကအန်ဂျယ်လီကိုနေရာနဲ့လိုက်ရှာနေခဲ့ပါတယ်။အန်ဂျယ်လီတယောက်အခန်းထဲကိုဝင်လိုက်တဲ့အခါအခန်းထဲမှာအမျိုးသမီးတယောက်ကတီဗီကိုထိုင်ကြည့်နေကြတာကြောင့်အန်ဂျယ်လီကဘာလို့ကျမရဲ့အခန်းထဲမှာတီဗီကြည့်နေရတာလဲလို့အမျိုးသမီးကိုမေးမြန်းခဲ့ပါတယ်။အမျိုးသမီးဖြစ်တဲ့တယဲမလက်ရှမီကအန်ဂျယ်လီကိုတစ်ချက်ကြည့်လိုက်ပြီဒါကငါခန်းလို့ကြောက်စရာကောင်းတဲ့မျက်နှာနဲ့ပြောဆိုလိုက်တော့အန်ဂျယ်လီတရားထိတ်လန့်ပြီးအော်ဟစ်ကအောက်ထက်ကိုဆင်းပြေးသွားခဲ့ပါတယ်အန်ဂျယ်လီရဲ့အတန်းကြောင့်လူတွေကရောက်လာခဲ့တာမို့အန်ဂျယ်လီကအခန်းထဲမှာတရေရှိချောင်းကိုပြောဆိုခဲ့တဲ့အခါအာရန်ကလည်းမင်းညားကငိုတန်ကိုချားခဲ့ရကြောင်းနာဒီကလည်းရေချိုခန်းထဲမှာလည်းလူတစ်ယောက်ကိုတွှိရှိလိုက်ရချောင်းကိုပြောဆိုလိုက်တော့ဆရီနူးတို့၃ယောက်ကလမ်းဖြန့်သွားခဲ့ကချက်ချင်းပဲအချီနီတွေကိုပြန်ထိန်းခဲ့ရပါတယ်အရာတွေကမင်းတို့ထင်တယ်လို့မဟုတ်ဘူးတကယ်တော့သူတို့ကအမှုပညာရှင်တွေပါ24နှစ်အရွယ်လုံးလုံးမိတ်ကပ်တွေကိုမဖြတ်ပဲဇက်ကောင်ထဲမှာစီးဝင်နေတဲ့အမှုပညာရှင်တွေပေါ့သူတို့ကရှာစတီလက်ရှမီနဲ့မိုဟီနီလေသူတို့ကတရေဇက်ကောင်နေနဲ့ပါလာလို့ဆရီနူးကပြောလိုက်တော့အကုန်လုံးကလည်းလက်ခံပေးလိုက်ကြပြီးသူတို့ရဲ့အခန်းကိုပြန်သွားခဲ့ကြပါနာနီကတော့အခန်းကိုရောက်တဲ့အခါအရက်တောက်နေခဲ့တဲ့ရှာစတီကရောက်ရှိလာခဲ့တာကြောင့်နာနီကအရက်တူတူတောက်ဖို့ရှာစတီကိုလှမ်းခေါ်ခဲ့ပါရှာစတီလည်းအနားကိုရောက်လာတဲ့အခါမင်းစီကရန်နံနေလို့နာနီကပြောလိုက်ကသူ့ရဲ့ရင်မွေးကိုသုံးဖို့ပြောခဲ့ပေမဲ့မသုံးဘူးလို့ရှာစတီကပြောလိုက်တော့မင်းရဲ့အတန်ကအရန်ကိုကောင်းတယ်လို့ချီချူလိုက်အခုလို24နှစ်မိတ်ကပ်မဖြတ်ပဲနေတာဘယ်ချိန်ရေချိုးလဲလို့မေးလိုက်ချိန်မှာတော့ရှာစတီကဘာမှမပြောခဲ့ပါဘူးနာနီလည်းရှာစတီကဘာမှမပြောတာကြောင့်မင်းရဲ့စက်ကောင်တွေကထွက်ရင်ထွက်မဟုတ်ရင်ငါခန်းထဲကထွက်လို့နာနီကပြောလိုက်တဲ့အခါရှာစတီလည်းအရက်ပလင်းကိုယူပြီးပျောက်သွားခဲ့တာကြောင့်နာနီတယောက်မျက်စိလဲသွားခဲ့ပေမဲ့သဘောတွေကျနေခဲ့ပါအန်ဂျယ်လီရဲ့ခန်းထဲမှာတော့လက်ရှမီကထုံးစံတိုင်းတီဗီထိုင်ကြည့်နေကြတာကြောင့်အန်ဂျယ်လီကမိတ်ဆက်လိုက်ပြီးသူမှာအမွှာမတစ်ယောက်ရှိကြောင်းကိုပြောဆိုခဲ့ကဓာတ်ပုံအယ်ဗန်ကိုပြသနေကြပါတယ်။အာရန်ကတော့ငိုနေတဲ့မိုဟီနီကိုတွေ့ပြီးတယုတ်ဆောင်တစ်ယောက်အနေနဲ့တမျိုးတည်းမကိုရဘူး။မွေးကင်းစားကလေးငိုနီမုတ်လူခံရတဲ့ကလေးတစ်ယောက်ရဲ့ငိုနီလူကြီးတွေရဲ့ငိုနီစသဖြင့်ပြောပြနေခဲ့ပေမယ့်မိုဟီနီကတော့တမျိုးတည်းသာငိုနေခဲ့တာမို့အာရန်လည်းစိတ်မရှိတော့ပဲနင်းနေကစကားမပြောချင်တော့ဘူးလို့ပြောဆိုခဲ့တာမို့မိုဟီနီလည်းပျောက်သွားခဲ့ရပါတယ်။နောက်တနေ့မှာတော့ဆရီနူးကဇလန်ရဲ့အကြောင်းကိုပြောလိုက်ပြီးမင်းတို့ရဲ့ကစားတဲ့ဝိုင်းနောက်မှာတရေကဖြတ်သွားမယ်လို့ပြောဆိုလိုက်တော့နာနီကရှက်စတီကိုမတွေ့တာမို့ခေါ်လိုက်ဖို့ဆရီနူးကိုပြောဆိုခဲ့တဲ့အခါဆရီနူးတို့၃ယောက်လည်းလန့်သွားခဲ့ပါတယ်။သူကိုခေါ်ချင်တိုင်းခေါ်လို့မရဘူးလို့ဆရီနူးကပြောလိုက်တော့ဘာလို့မရရမှလဲပတ်စံယူထားရင်အလုပ်လုပ်ရမှလေလို့နာနီကပြောလိုက်ပြီးသူကိုယ်တိုင်ပဲရှက်စတီကိုရှာဖို့ထွက်လာခဲ့ပါတယ်။ရှက်စတီကတော့သူ့ရဲ့အကာခံမထဲမှာပဲခြေချင်းကိုဝက်ကကနေခဲ့တာမို့နာနီကတွေ့သွားခဲ့ပြီးရိုက်ကူရေးလုံနေတာဘာလို့မလာတာလဲလို့မေးလိုက်တဲ့အခါငါမလာဘူးလို့ရှက်စတီကပြောဆိုခဲ့ပါတယ်။အမှုပညာရှင်ဆိုတာအရှင်းရဲ့ခြေတော်ရင်းကကြာပန်းလိုပဲလို့နာဒီကပြောလိုက်တော့ငါကအမှုပညာရှင်ပဲလို့ရှက်စတီကပြန်ပြောလိုက်ပါတယ်။ဒါဆိုရင်အမှုပညာရဲ့အပေါ်မှာလေးစားရမယ်လေ။အခုဆင်းလာပြီးမင်းရဲ့ရေချင်းကိုပြလိုက်လို့နာဒီကပြောဆိုပြီးထွက်သွားခဲ့ပါတယ်။ရိုက်ကွဲမှာတော့အကုန်လုံးကပြင်ဆင်နေခဲ့တဲ့နာဒီနဲ့အတူရှက်စတီကိုတွေးလိုက်ရတာကြောင့်ဆရီနူးတို့၃ယောက်ပြင်ဂိုဗင်နာကလည်းလက်တုံချီတုံဖြစ်နေကြပါတယ်။နာနီကတော့ရှာစတီလောက်ရမဲ့ကိစ္စတွေကိုရှင်းပြနေကြပါတယ်။အဲ့ဒီချိန်အပေါ်ကနေလှမ်းကြည့်နေတဲ့လက်ရှမီနဲ့မိုဟီနီကိုအာရန်နဲ့အန်ဂျယ်လီကတွေ့မြင်သွားခဲ့တာကြောင့်ရိုက်ကွင်းကိုလာခဲ့ဖို့လှမ်းခေါ်လိုက်တာနဲ့တပြိုင်နက်
လက်ရှ်မီနဲ့မိုဟီနီကဆရီနူနဲ့ဂိုဗင်နာတို့ရဲ့နောက်မှာလာရက်နေကြတာကြောင့်ဆရီနူတို့ကလည်းအတန်မထွက်နိုင်ဖြစ်နေကြပါဘူး။ဒီလိုနဲ့ရိုက်ကူရေးကိုစတင်ခဲ့ကြတဲ့အခါရှာစတီကသူ့ရဲ့တာဝန်ကိုသူလုံးလိုက်တာကိုနာနီကကြည့်ပြီးတယုံဆောင်တာအရန်တော်ချောင်းကိုပြောဆိုကရှာစတီကိုအားလုံးကဝိုင်းပြီးချီးကျူးနေခဲ့ပေမယ့်အာရန်ကတော့သူ့ရဲ့တယုံဆောင်မှုကိုမချီးကျူးခဲ့တာကြောင့်မချိမနဲ့ဖြစ်နေကြပါဘူး။ဒီလိုနဲ့ပဲဆရီနူတို့ရဲ့ရိုက်ကူရေးမှာတရေစစ်တွေနဲ့ပျော့ပျော့ပါပါရိုက်ကူးနေကြပါဘူး။နောက်ဆုံးဇဝင်ခန်းဖြစ်တဲ့တရေကိုဖြောင်းဖြာရိုက်ကူးမဲ့နေပဲလို့ဗစ်နူးကဆရီနူးကိုဖုံးဆက်ပြောနေကြတာမို့ဆရီနူးတယောက်ထိတ်လန့်နေကြပါတယ်အာတရီနဲ့အာရူဒါကအဲ့ဇဝင်ခန်းကတရေတွေဒေါသထွက်စီမဲ့စကလုံးတွေအများကြီးပါတဲ့ပြင်ဩဂုလရှဲနေပဲလို့တယောက်တခုနဲ့ပြောဆိုနေကြတာမို့ဆရီနူးကတိချာစဉ်းစားလိုက်ရင်အကြံတစ်ခုရသွားကြပါတယ်2023ဩဂုလရှဲနေညလေးမှာတော့ဆရီနူးတို့ရိုက်ကူးရေးပြုလုပ်ဖို့ဟန်ပြင်နေကြရင်အန်ဂျလီနဲ့အာရန်ကိုအများကြီးမပြောဖို့နဲ့အခန်းစဉ်တစ်နှစ်သုံးလို့သာပြောပြဖို့ပြောဆိုနေကြတာကြောင့်အာရန်ကလမ်းခံမယ်အဲ့လိုမျိုးကနန်းတွေပဲပြောနေရင်သူ့ရဲ့တရုတ်ဆောင်ချက်တွေကပျောက်သွားမှာဖြစ်ကြောင်းကိုပြောဆိုခဲ့ပါတယ်။ရိုက်ကူးရေးလေးကစတင်ခဲ့တာမို့အာရန်ကရှာစတီတို့ကိုဇလန်းသဘောရဒေါသနဲ့လှမ်းခေါ်ခဲ့တဲ့အခါအတရီတယောက်ပြေးပုန်းနေခဲ့ပါတယ်။အာရန်လည်းအန်ဂျလီရဲ့လက်ကိုဆွဲပြီးအိမ်ထဲကနေထွက်သွားဖို့လို့ရှာစတီနဲ့လက်ရှ်မီတို့ကချက်ချင်းပေါ်လာခဲ့ကအပေါက်ဝါမှာပိတ်ရက်ထားလိုက်ပါတယ်။ဒါကိုမြင်ပြီးတရေစစ်ဆိုတာကိုသိရှိသွားကြတဲ့သူတွေကတော့အယံကိုတုန်လှုပ်နေကြပါတယ်။အန်ဂျလီလည်းတရုတ်ဆောင်ကောင်းကောင်းနဲ့သူတို့ရဲ့ချစ်ချင်းကိုမခွဲဖို့ပြောနေကြတာကြောင့်မဖြစ်နိုင်ဘူးသမီးအဲ့လိုမလုပ်ပါနဲ့ပါဗနီလို့ရှာစတီနဲ့လက်ရှ်မီကပြောဆိုလိုက်ပါတယ်။အာရန်လည်းတရုတ်ဆောင်ကောင်းကောင်းနဲ့ပဲခမည်းတော်ကအချစ်ရဲ့အကြောင်းကိုဘာသိလို့လဲလို့မေးမြန်းခဲ့ပါတယ်။အချစ်ဆိုတာစကလုံးတသက်မဟုတ်ဘူးတကယ်တော့အနှစ်သာရပဲဒါပေမဲ့အစိတ်တောက်ဖြစ်စေတဲ့အနှစ်သာရပါမိသားစုတစ်ခုကိုအမြင့်ပြုတ်စေနိုင်တဲ့အရာမျိုးဆက်တွေကိုဖျက်ဆီးပစ်မယ်အရာနှိုးယောင်သမုတ်တရားကိုမှွေတုံးမှာပေါ်ထွက်လာတဲ့အစိတ်တခုအချစ်ကိုမှွေတော့မိဘတွေရဲ့မျက်ရည်နဲ့ဒေါသတွေကပေါ်ထွက်လာခဲ့တယ်လို့ရှာစတီကပြောလိုက်တဲ့အခါနာနီတယောက်အယံတွေသဘောကျနေပြီးရှာစတီကတော့ဇက်ကောင်နဲ့မျောနေပြီငါတို့ရဲ့ကားကတော့ပေါက်တော့မယ်လို့ပြောဆိုလိုက်ပါငါသမီးကိုခိုးပြစ်မယ်မင်းရဲ့မကောင်းတဲ့ရည်ရွယ်ချက်ကိုအခုမရရင်ငါရဲ့ကိုယ်တည်းကနတ်ဆိုးကိုမင်းမြင်ရလိမ့်မယ်လို့ရှာစတီကအာရန်ကိုပြောဆိုခဲ့ပါတယ်အခုလို့ပတ်ပြောနေတာကြည်ကောင်းပြီလို့ထင်လားခမားပြောသလိုကျွန်တော်လည်းပြောတတ်တယ်လို့အာရန်ကပြောလိုက်ပြီလူနာမလဲတဲ့စကားတွေကိုဒရက်ဆက်ပြောဆိုနေခဲ့တာကြောင့်ရှာစတီလည်းသီးမခံနိုင်တော့ပဲအာရန်ကိုပါချက်ရိုက်လိုက်တဲ့အခါအာရန်တယောက်ချက်ချလဲသွားခဲ့တာမို့အကုန်လုံးကလည်းအံ့ဩသွားခဲ့ပါတယ်။နာနီလည်းဒေါသတွေထွက်သွားခဲ့ပြီးရှာစတီရဲ့နားကိုသွားကမဟုတ်တာတွေတရုတ်ဆောင်နေပြီးတော့နီလန်တကြားတရုတ်ဆောင်တယ်လို့ထင်နေတာလားဆိုပြီးရှာစတီကိုစူပူချိန်ပေါက်လိုက်ပါတယ်။အာရန်လည်းမကျေနပ်ခဲ့ပဲနာနီနဲ့အတူတူရှာစတီကိုပြောဆိုနေခဲ့တာကြောင့်ရှာစတီလည်းစက်နားမထောင်တော့ပဲနှစ်ယောက်စလုံးကိုခေါင်းချင်းဆိုင်တိုက်ပေးလိုက်တာမို့သူတို့နှစ်ယောက်လုံးလည်းသတိမေ့သွားခဲ့ပါတယ်။အဲဒီနောက်ရှာစတီလည်းသီးမခံနိုင်တော့ပဲအော်ဟစ်လိုက်တဲ့အခါမှာတော့ဆိုင်တဲကမှန်တွေကလည်းကွဲကြကုန်တာမို့တရေစစ်ဆိုတာကိုအားလုံးကသိရှိသွားကြပါပဲ။ဗစ်နူးရဲ့အိမ်ကိုတော့အန်ဂျလီနဲ့ဆရီနူးတို့သုံးယောက်ကစောင့်ကြည့်နေခဲ့တယ်။ဂိုဗင်နာကိုဆက်သွယ်မရတဲ့ဗစ်နူးကဒေါသတွေထွက်ကာကားမောင်းပြီးဆိုင်တဲကနေထွက်လာခဲ့ပါပဲ။အန်ဂျလီတို့လည်းဗစ်နူးထွက်သွားရတဲ့တပြိုင်နက်အိမ်ထဲကိုဝင်ကသူတို့ချုပ်ဆိုခဲ့တဲ့စာချုပ်ကိုလိုက်ရှာနေခဲ့ပါပဲ။ဗစ်နူးတယောက်လမ်းတနေရာရောက်မှတော့ဖုန်းချန်ခဲ့တာမို့အိမ်ကိုလှည့်ပြန်လာခဲ့ပါပဲ။အန်ဂျလီတို့လည်းရှာဖွေလုံနေခဲ့ရင်စာချုပ်နဲ့တူသူတို့အားလုံးရဲ့ဓာတ်ပုံတွေကိုတွေ့ရှိသွားခဲ့ပြီးစဉ်းစားမရဖြစ်နေခဲ့တဲ့ဗစ်နူးကပြန်လာခဲ့တာကြောင့်သူတို့လည်းပြေးပုံလိုက်တဲ့အခါမထင်မှတ်ပဲရာမတ်ရဲ့ဓာတ်ပုံကိုသူတို့အားလုံးကတွေ့ရှိသွားခဲ့ပြီးဒါဆိုဗစ်နူးကရာမတ်ရဲ့သားပေါ်လို့သူတို့အားလုံးကသိသွားခဲ့ကအခန်းထဲကနေထွက်ပြေးလာခဲ့ကြပါတယ်ဗစ်နူးလည်းအခန်းထဲကိုရောက်တဲ့အခါရာမတ်ရဲ့ရိုးပြဟိုကကြာကွဲသွားခဲ့ပြီးရာမတ်ရဲ့ဝိညာဉ်ကဗစ်နူးကိုပုကတ်ကအန်ဂျလီတို့ရဲ့နောက်ကိုလိုက်သွားခဲ့ပါတယ်အန်ဂျလီတို့လည်းပြေးမိပြေးရပြေးရင်ပွဲတော်တစ်ခုကိုရောက်ရှိသွားခဲ့ကပုံအောင်နေခဲ့ကြပါယ်ခဏအကြာမှာတော့ရာမတ်ရဲ့ဝိညာဉ်နဲ့ဗစ်နူးကရောက်လာခဲ့ပြီးအန်ဂျလီတို့ကိုအသေးအတန်လိုက်လံရှာဖွေကလူတွေရဲ့ကိုယ်တွေကိုရာမတ်ရဲ့ဝိညာဉ်ကပုကတ်ရင်လိုက်ရှာနေခဲ့တာကြောင့်အချိန်တို့အတွင်းမှာပဲအန်ဂျလီတို့ကိုတွေ့ရှိသွားခဲ့ပါယ်အန်ဂျလီတို့လည်းဗစ်နူးရဲ့လက်ကလွတ်အောင်ထွက်ပြေးနေခဲ့ကြပါယ်တစ်ဖက်မှာလည်းဇေယုံမော်ကိုရောက်နေတဲ့အာရန်နဲ့နာနီတို့ကသတိရလာခဲ့ကသူတို့ကိုစော်ထဲလိုက်တယ်ရှာစတီတို့ကိုပြန်စော်ဖို့အတွက်ဆိုင်ရင်ကြီးကိုနှစ်ယောက်သားထွက်လာခဲ့ကြပါတယ်ဆိုင်ရင်ကြီးထဲမှာတော့မိုဟီနီကကခုန်နေခဲ့ပြီရှာစတီတို့ကပျော်နေခဲ့ချင်းနာနီနဲ့အာရန်ကရောက်ရှိလာခဲ့ပြီပြဿနာရှာနေခဲ့တာမို့ရှာစတီကသူတို့ကတရေစစ်ဖြစ်ကြောင်းကိုတတ်သိပြလိုက်ကနာနီနဲ့အာရန်ကိုဆိုင်ရင်ကြီးထဲကနေမောင်းထုတ်လိုက်ပါတော့တယ်ရာမတ်ရဲ့ဝိညာဉ်ကတော့အာတရီကိုပုကတ်ကအာရူဒါကိုတတ်ပစ်လိုက်ပါတော့တယ်အန်ဂျလီတို့ကတော့အသက်လူထွက်ပြေးနေခဲ့ရင်ဇက်စင်နောက်ကအဝစ်လဲခန်းလေးကိုရောက်ရှိသွားခဲ့ကြပါတယ်။အဲ့ဒီချိန်ဇက်ပွဲကိုကြည့်နေတဲ့ဗစ်ထရီနဲ့စူဘူးကအန်ဂျလီဖျက်ပြေးသွားတာကို
ရုံမာလေးစူဘူးကတွေ့ရှိခဲ့ရပြီးမြမာလေးလို့ပြောဆိုလိုက်တာကြောင့်ဗန်ထရီကလည်းအန်ဂျလီရဲ့နောက်ကိုလိုက်သွားခဲ့ကရုံမာလေးစူဘူးဖြင့်ဂီတန်ဂျလီကိုပြေးပြီးဒါကမင်းရဲ့မဂီတန်ဂျလီလို့ပြောဆိုလိုက်ကဗစ်ထရီလည်းထွက်သွားခဲ့ပါတယ်ဆရီနူကမယုံကြည်ခဲ့တာမို့ငါကဂီတန်ဂျလီပဲလို့ပြောလိုက်တော့အဝယ်လဲကန်ထဲမှာရှိနေခဲ့တယ်မိန်းကလေးတွေကလည်းကြောက်လန့်ကြနဲ့ထွက်ပြေးသွားခဲ့ကြပါတယ်ခဏအကြာမှာတော့ပြားဆက်စီကိုဗစ်နူကရောက်ရှိလာခဲ့ခြင်းစပွဲလေးကစတင်ခဲ့ကဂီတန်ချလီကရိုးရဝတ်စုံလေးကိုဝယ်ပြီးကပြဖြောပြနေခဲ့တာကိုရာမတ်တရာကိုတွေ့ရှိသွားခဲ့ပါတယ်။ရာမတ်လည်းဂီတန်ချလီစီကိုတွားပြီးကလူကြီးစဲနေခဲ့ရင်ဂီတန်ချလီကဖျားရုပ်ထုနာကမာကျောတဲ့အရာတစ်ခုနဲ့ရာမတ်ကိုတိုက်ခိုက်ဖို့လှုပ်ဆောင်ခဲ့တာကြောင့်ရာမတ်ကဂီတန်ချလီရဲ့လက်ကိုဖမ်းတာကမင်းရောက်နေတာလားလို့မီးမြန်းလိုက်ပါတယ်။ရှင်လာမယ်ဆိုတာကိုသိလို့လာခဲ့တာလို့ဂီတန်ချလီကပြောလိုက်တော့ရာမတ်လည်းဘာမှပြန်မပြောတော့ပဲဂီတန်ချလီကိုစတင်တိုက်ခိုက်လိုက်ပါတော့တယ်။ပွဲလာကြည့်တဲ့ပြိတက်တွေကလည်းအကုန်လုံးကဝယုံသုံးကားတွေဖြစ်ကုန်ကြပါတော့တယ်။ဝိညာဉ်နှကောင်ဖြစ်တဲ့တနာယူရာမတ်နဲ့ဂီတန်ချလီတို့ရဲ့အားပြိုင်မှုကတော့အရန်ကိုပြင်းထန်လွန်နေခဲ့ပါတယ်။တချီမှာတော့ရာမတ်ကဂီတန်ချလီကိုဖမ်းဆုပ်ထားရင်းနှင်းချောင်ပြန်လာခဲ့တာ။မိကနေပြပြကနေယူတွေကနေမြင်းမြုပ်ထားတာကနေငါပြန်လာခဲ့ရတာလို့ရာမတ်ကပြောဆိုလိုက်တော့ရှင်ပြန်လာတိုင်းငါကတတ်ပြီးငရဲကိုပြန်ပို့ပေးမှာပြန်လာခြင်းတော့ဒါပြန်လာခဲ့ငါကလည်းမွေးဖွားပြီးတော့ရှင့်ကိုတတ်မှလို့ဂီတန်ချီလီကပြောလိုက်တော့ရာမတ်တယောက်အာတီနဲ့ဂီတန်ချီလီကိုတိုက်ခိုက်နေခဲ့ပြန်ပါတယ်ဂီတန်ချီလီလည်းရာမတ်ရဲ့တိုက်ခိုက်မှုကြောင့်မေတော်ရဲ့ရိတ်အောက်ကိုရောက်ရှိသွားခဲ့ပြီမေတော်ကပေးတဲ့ခွန်အားနဲ့ပဲတနာယူရာမတ်ရဲ့ဝိညာဉ်နဲ့အတူဗစ်နူးရဲ့ခန္ဓာကိုယ်ကိုလည်းအပီးတိုင်ချိန်မုံတတ်ပစ်လိုက်ပါတော့တယ်အဲဒီနောက်မှာတော့အန်ဂျလီလည်းနေရာမှာပဲအားရင်ကုန်သလိုဖြစ်ကလဲကျသွားခဲ့ချိန်ဂီတန်ချီလီကတော့အန်ဂျလီရဲ့ကိုယ်ထဲကနေထွက်ခွာသွားခဲ့တယ်ရေမာဘွားကနေကျွတ်ကကောင်းငင်ကခြေလေးတွင်ဖြစ်သွားခဲ့ရရင်ဇလန်းလေးကပြီးဆုံးသွားခဲ့ပါနောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်မေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်